နုခင်လာသူတယောက်ကိုတမ်းမှုထားယူရမှုနဲ့မောင်းမြတ်တာအိမ်မှာမိကိုနာကချမ်းမေဘွားကိုတန်းကြလူကျူအလေးထားလူခင်တွေသူကိုငဲ့ညာထောက်ထားတက်လျာမုံကပန်းကြမေပြူတန်ကိုထားယူရမှုနဲ့မောင်းမြတ်တာအိမ်မှာမိကိုနာကချမ်းမေဘွားကိုတန်းတလူကျူအလေးထားလူခင်တွေသူငဲ့ညာထောက်ထားတက်လျာမုံကပန်းကြမေယူမောင်းကိုလွန်မလျက်ပြူဆွေစီရဲ့ပေါ်ငါကိုလူဆုံးတွေ့ရမယ်ရင်ထွက်တာစိတ်မကိုမဝင်နှလုံးကမလန်းရွှင်သလိုအရင်နှုံးကပန်းတဲ့ငိုအသွေးနှုံးမှမဆန်းရဲ့ကိုမကျင်းမုံမများပန်းရဲ့ဝေးပြီနေဖြစ်တဲ့ဆုံးတွေ့ရမယ်ရင်တွေ့တာစိတ်မ